Hello bunnies ဒီဗီဒီယိုထဲမှာယုံလေးလေးတွေကိုတကောင်နဲ့တကောင်ဘောင်းလုံးမယ်တနည်းအားဖြင့်တကောင်နဲ့တကောင်ရင်းနှီးအောင်တိ싸မယ်ဆိုရင်ပြင်ဆင်ရမယ့်အရာလေးတွေနဲ့အလောက်မှန်နီလန်းလေးတွေကိုပြပြတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဘောင်းလုံးမယ့်ယုံနကောင်ကတင်းထားပြီးသားယုံလေးတွေဖြစ်ရပါမယ်တင်းပြီးသားရင်လဲချက်ချင်းအတူထားလို့မရပါဘူး တင်ပြီးသွားတာနဲ့ခွဲထားတဲ့အနာကျက်ဖို့နဲ့ခနာကိုယ်ထဲကကြံနေတဲ့ဟော်မုန်းတွေကုန်တဲ့အထိစောင့်ရပါမယ်။ရုံအထီးလေးတွေဆိုရင်တင်ပြီးတဲ့အချိန်ကနေနှစ်ပတ်အတွင်မှလည်းခနာကိုယ်ထဲမှာကြံရှိနေသေးတဲ့တုပ်ပိုးတွေကြောင့်မျိုးအောင်နိုင်ချေရှိတဲ့အတွက်အကောင်ဆုံးကတော့အထီးပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်တင်ပြီးတဲ့ရက်ကနေတစ်လ၊သို့မဟုတ်တစ်လခွဲစောင့်ပြီးမှဒကောင်နဲ့ဒကောင်ပေးတွေ့ခြင်းကပိုပြီးတော့တင့်တော်ပါတယ်။ ကြုံလေးတွေကသတို့ရဲ့နေနေကြနေရသွားနေကြပတ်ဝင်ခြင်းနဲ့သတို့ရဲ့အတုံးဆောင်ပစ္စည်းလေးတွေဒါမှမဟုတ်သတို့ကြိုက်တာလေးတွေကိုတေးပန်းခြင်းဤလုံးလေးတွေချခဲ့ခြင်းဖြင့်တော့လကောက်ချင်းင်းလို့ခေါ်တဲ့မိစိလေးနဲ့ပုတ်ပြီးတော့မှအရာဝှုလေးတွေစီမှာသတို့ရဲ့အနံ့လေးတွေခြံခဲ့ခြင်းဖြင့်တော့လကောက်တွင်းတူးခြင်းပတ်ပြေးခြင်းပြီးတော့ရံတုံပြန်ခြင်းဖြင့်တော့လကောက်သတို့ပိုင်ဆိုင်တဲ့အရာတွေကိုတတ်မှတ်ခြင်းကို territorial ဖြစ်တဲ့မြန်မာလိုဆိုရင်တော့ ਨੇ နိမိတ်သတ်မှတ်တာကိုဆိုလိုခြင်းဖြစ်ပါတယ် ယုံလေးတွေကအရင်က territorial ဖြစ်တဲ့တော်ဝါလေးတွေဖြစ်ပါတယ်။တော်ထဲမှာဆိုရင်ယုံအထီးလေးတွေကသူတို့ကျင်လည်တဲ့နေရာကိုအကြဲကြီးတတ်မှတ်လေးရှိပြီးယုံအမအတွေကတော့သူတို့ရဲ့အတိုက်ဝန်းကျင်တာဒဝိုက်ကိုနည်းနိမ့်တတ်မှတ်လေးရှိပါတယ်။ တဲမိသားတဲ uh ့ယ huh. uhm ု huh. hmm. hmm. oh ံလေးတွေမှာဟော်မုန်းပြဿနာတွေဖြစ်တဲ့တွင်းတူးတာတို့ပတ်ပြေးတာတို့ရန်လိုတာတို့စတဲ့အပြုတ်အမှုတွေကတဖြည်းသက်သက်ယော့သွားပေးမယ်။တစ်ခါတလေတချို့ယုံတွေမှာနယ်နိမိတ်သတ်မှတ်တဲ့အပြုတ်မှုလေးတွေကရှိနေနိုင်သေးတဲ့အတွက်ကြောင့်ပထမဆုံးတစ်ကောင်နဲ့တစ်ကောင်စပြီးတော့မှပေးတွေးမဲ့နေရတာက new space ဖြစ်ရပါမယ်။တနည်းအားဖြင့်သူတို့တစ်ခါမှခြေမချဖူးတဲ့နေရာတစ်ခါမှမရောက်ဖူးတဲ့နေရာပေါ့နော်။ ဥပမာဝီလိုနဲ့ဖျူနာတို့ကဆိုရင်တော့တအိမ်လုံးရှောင်မသွားရသေးတဲ့နေရာကရေချိုးခန်းနဲ့ဝရန်တာပဲရှိတော့ရေပေါ့နော်ဆိုတော့သူတို့ကိုဝရန်တာမှာဘွန်းလုံးပို့တွက်ပြင်ဆင်ပေးရတယ်နောက်တစ်ခုကကျမတို့အနေနဲ့ဘွန်းလုံးတဲ့ process ရဲ့ positive behavior ကောင်းတဲ့အပြုအမူနဲ့ negative behavior မကောင်းတဲ့အပြုအမူလေးတွေကိုခွဲခြားသိထားဖို့အတွက်အရေးကြီးပါတယ် positive behavior လေးတွေကတကောင်နဲ့တကောင်ပေးချင်းကထိုင်းနေတာတကောင်နဲ့တကောင်အတူလဲနေတာတကောင်နဲ့တကောင်ရက်ပေးတာတနည်းအားဖြင့် grooming လုပ်ပေးတာပါဗောနောပြီးရင်တကောင်နဲ့တကောင်ခေါင်းတိုက်တာခေါင်းတိုက်တာကရုံလေးတွေတကောင်နဲ့တကောင်နှုတ်ဆက်ချင်းကိုဆိုလိုတာဖြစ်တယ်ဒါမှမဟုတ်တကောင်နဲ့တကောင်ပုံမှန်ထားနေတဲ့အပြူမူအတိုင်းပေါ့နော်အဲ့လိုမျိုးပြူမူနေတာ ပြန်တကောင်နဲ့တကောင်ဂယူးမဆိုင်ချင်းဒါမှမဟုတ်လို့ရှိရင်တကောင်နဲ့တကောင်အနှမ်းခံတာတို့နမ်းတာတို့အဲ့ဒါတွေပဲဖြစ်ပါတယ် negative behavior တွေရတော့တကောင်နဲ့တကောင်ပြေးလိုက်တာပြီးဝင်ဖင်မိရ45ဒီဂရီလောက်ထားမှုရောမရွတ်ထားမှုရောမမှန်ဖြီတာခြေတော့စောင်းတာအတန်ထွက်ပြီးမှန်ဖြီတာအတင်းလိုက်ကြတာတွေပဲဖြစ်တယ် နောက်တစ်ခုပုံမှန်တွေ့ရမယ့်လက္ခဏာတွေရောတကောင်နဲ့တကောင်까요တာတကောင်မောတကောင်တက်ခွာတာတွေကပုံမှန်ပဲဖြစ်တယ်တကောင်မောတကောင်တက်ခွာခြင်းကမိတ်လိုက်တဲ့အခါမှာလည်းခွာတယ်လို့ယူရင်းတွေအတွက်ဒိုမီနီဂေဗီယောလို့ခေါ်တဲ့၅နင့်ကိုနိုင်တယ်ဆိုပြီးတော့မှကြီးစိုးမှုရယူခြင်းတယ်ဆိုလို့ရှိရင်လည်းဖြစ်တတ်ပါတယ်သင်ပြီးတော့ယူရင်းတွေဖြစ်တဲ့အတွက် bond လုပ်တဲ့အချိန်တကောင်ပေါ်တကောင်တက်ခွာတာကအပေါ်ကတကောင်ကအောက်ကတကောင်ကိုငါနင့်ကိုနိုင်တယ်လို့ပြောပြချင်းဖြစ်တယ်။များသောအားဖြင့်တကောင်က dominance ပေါ့နော်။အပေါ်ကတကောင်က dominance ဖြစ်တယ်ဆိုလို့ရှိရင်အောက်ကတကောင်က submissive ပေါ့ညိန်ခံနေရတယ်ဆိုလို့ရှိရင်အဆင်ပြေပါတယ်။အဲ့လိုမဟုတ်ဘဲနဲ့အောက်ကတကောင်ကအညိန်ခံမဲနဲ့ပြန်လန်း깓တယ်ဆိုလို့ရှိရင်တော့ကိုယ်အနေနဲ့ဝင်ပြီးတားရမှာဖြစ်တယ်။ ပြီးွားလို့ရှိရင်ရုံကောင်ကိုခဏခွဲထားပြီးမှဖြည်းဖြည်းချင်းရင်းနေအောင်ပြန်လုပ်ပါပါမယ်အဲ့လိုအပေါ်မှာတကောင်နဲ့တကောင်တက်ခွာတဲ့အခါမှာလဲအနောက်ကခွာရဲဆိုလို့ရှိရင်တော့အဆင်ပြေတယ်ဒါပေမဲ့အရှိရကနေခွာရဲဆိုလို့ရှိရင်တော့မတော်တဆပေါ့နော်ဒီစအိုဝါတို့ဘါတို့လှမ်းကိုက်မိလို့ရှိရင်အန္တရာယ်ဖြစ်နိုင်တဲ့အတွက်ကြောင့်မလို့အပေါ်ကတက်ခွာတဲ့တကောင်ကိုအနောက်ဘက်ကိုဆွေ့ပေးရပါမယ်ပြီးွားရင်တော့ခုပါနေကိုအตาလေးပြန်နေပါတို့ အရမ်းရံမဖြစ်ဘူးဆိုလို့ရှိရင်ကိုအနေနဲ့ဝင်တားเสียမလို့ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒါကဖြစ်လိဖြစ်တာရှိတယ်။သူတို့ရဲ့ဘော်ဒီလန်ဂွေ့ဂျ်လေးဖြစ်တယ်ဗောနော။ပထမဆုံးအနေနဲ့ဘောင်းလောက်တဲ့နေရာမှာပြင်ဆင်ထားရမယ့်အရာလေးတွေကတော့ play pen ရဲ့အစာအစာဗောနော။မြတ်တို့အရွယ်တို့ palace တို့ပြီးရီးဘူးတောင်တုံးလက်အိတ်အထူဒါမှမဟုတ်ဘူးဆိုလို့ရှိရင်ကော်ပြားလည်း तों ့လို့ရရတယ်ဗောနော။ဒါပေမဲ့လက်အိတ်အထူကတော့ပိုပြီးတော့မှအဆင်ပြေတယ်။နောက်တစ်ခုကရေထဲထားတဲ့ spray booth ရဲ့ tower ဘောပေါ့เนาะတပတ်တစ်ထဲဟောအပ်ပါတယ်။ number 10 step အနေနဲ့နေရာချင်းချင်းအနေအရင်စပါ။အနောက်အချက်ဖြစ်စေမဲ့အယုံတို့ကစားစရာတို့ဖယ်ထားပေးပါ။ နောက်အောင်စလုံးရှင်းထားပြီးပါလို့ရှိရင်သူတို့ရဲ့ခေါင်းကိုကိုယ့်ရဲ့လက်ကလေးနဲ့အရင်၅မိနစ်လောက်ပုတ်ပေးပါခေါင်းကိုလက်ကလေးနဲ့ပုတ်ပေးခြင်းက positive behavior ကို reinforce လုပ်တာဖြစ်တဲ့ပထမဆုံး session မှာ10မိနစ်ကနေ15မိနစ်ထက်မပိုစီဖို့အရေးကြီးပါတယ်ပြီးပါလို့ရှိရင်အဲ့လိုအချိန်မှကို့အနေနဲ့လည်း down shadow စောင့်ကြည့်နေရပါမယ်တချို့အထီးနဲ့အမ အတွဲပေါ့နော်အဲ့လိုမျိုးအတွဲလေးရတော့မြင်ရင်ချင်းချစ်တတ်သွားတာရှိတယ်လို့တချို့တွေကလည်းမြင်တာနဲ့စိုက်ကြတာရှိတယ်ဒီချိန်မှာကို့အနေနဲ့အရန်စိတ်မပူဘူးဘူးအရန်အေးကြီးပါဗါတယ်ကလေးတွေကအခုမှစတွေ့ရဖြစ်တဲ့အတွက်တကောင်နဲ့တကောင်ရန်ဖြစ်တာကတဘာဝပါပဲခုနပြောသူလို့ဗောနော်အရန်မစိုးဆိုလို့ရှင်တော်ဝန်မတားပါနဲ့အရန်ကြိုက်ပြီးတကောင်နဲ့တကောင် လိုက်နေရဆိုလို့ရှိရင်တော့ခုနပြင်ထားတဲ့လက်အိတ်ကလေးနဲ့ကို့အနေနဲ့ကြားနေပြီးတော့မှခံပေးပါပြီးရင်လက်အိတ်ကလေးကိုဖယ်ပေးပါလက်အပားဆိုလို့ရှိရင်ကိုပါကိုက်ခံအောင်มาဆိုတဲ့အတွက်ကြောင့်မလို့လက်အိတ်အထူကပို့ပြီးတော့မှကောင်းပါတယ်နင်းနေတော့ပဲရန်လို့ရဆိုလို့ရှိရင်တော့ရန်လို့တဲ့တကောင်ရဲ့မျက်နာကိုတစ်ခါတလေလက်အိတ်နဲ့တားတာမဟုတ်ပဲနဲ့စပရေးထဲရေထဲထားတဲ့စပရေးဘူးနဲ့လေဖြန်းလို့ရပါတယ်ရေဆူနေတယ်ဆိုလို့ရှိရင်တကောင်နဲ့တကောင်ရန်ဖြစ်တာရက်ပြီးတော့မှ Grooming ဆားလုပ်ပေးတယ်လို့ပဲဖြစ်တယ် အရမ်းကြိုက်ပြီးလိုက်နေတယ်ဆိုလို့ရှင်တော့ခုနကဆောင်ထားတဲ့တပတ်နဲ့ကြိုက်တဲ့တကောင်ကိုအရင်အုပ်လိုက်ပြီးအပြင်ကိုခွဲထုတ်ထားပါ အရမ်းကြိုက်ရင်တော့7မိနစ်15မိနစ်မပြည့်လဲဘောင်းကိုရက်လိုက်ရမှာဖြစ်ပါတယ်ပြီးရင်နောက်တနေ့ဒါမှမဟုတ်လို့ရှိရင်ဒီအဲ့ဒီနေ့ရက်နောက်တစ်ချိန်မှမှပြန်ပြီးတော့မှကြိုးစားပါကလေးရဲ့ stress level ကိုလည်းကိုယ်အနေနဲ့သီဖို့တိုင်းတာဖို့အတွက်လိုအပ်ပါတယ်အဲ့လို၃ရက်လောက်လောက်ကြည့်လို့တိုးတက်မှုမရှိပဲအရမ်းကြိုက်တယ်ဆိုလို့ရှိရင်တော့နောက်တနေ့နေနဲ့က stress bonding လုပ်လို့ရပါတယ် ဒီนี่ကတော့ جماعه အတွက်အလွယ်ကူဆုံးနဲ့အထိရောက်ဆုံးနည်းပဲဖြစ်တယ်။ Stress bonding ဆိုတာကတော့တို့တွေစိတ်ဖြစ်စည်းစေမဲ့အခြေအနေတစ်ခုကိုဖန်တီးပေးတာပါ။ဥပမာ career ထဲထည့်ပြီးတော့မှကားပက်စီးတာတို့၊လှုပ်နေတဲ့အဝတ်လျှော်စက်ပေါ်မှာတင်ပြီးတော့မှကိုယ့်အနေနဲ့စောင့်ကြည့်တာတို့ပေါ့နော်။ Willow နဲ့ Fiona တို့ကဆိုလို့ရှိရင် stress bonding အနေနဲ့တို့တို့ career ထဲထည့်ပြီးတော့မှကားပက်စီးတဲ့ပြီးတော့ veranda မှာလေမုန်ဆက်နဲ့အတန်ပီးပြီးတော့မှ stress ဖြစ်စေမဲ့အနေအထားတစ်ခုကိုဖန်တီးပြီးတော့မှလှုပ်ပေးတယ်။ stress bonding ရဲ့အတိကရွယ်ချက်ကတော့ယုံလေးတွေက stress ဖြစ်တဲ့အခါမှာတကောင်နဲ့တကောင်ပူးကပ်ပြီးလုံခြုံတဲ့နေရာရှာဖို့အတွက်ကက်ကက်ကလေးနေနေရအဲ့လိုမျိုးနေနေခြင်းအပြင်တကောင်နဲ့တကောင်စိတ်ချမှုပေးတာပေါ့နော်။ဟာစိတ်မပူနဲ့နေနေကအတူရှိရဲဆိုရဲခံစားမှုမျိုးကိုတကောင်နဲ့တကောင်ပေးခြင်းအဲ့လိုသဘောမျိုးနဲ့ရင်းနှီးမှုတည်ဆောက်တဲ့အနေအထားပဲဖြစ်တယ် သူတို့ရဲ့အဓိကဘာသာစကားကလူတွေလိုအတန်နဲ့မှတ်မိတာမဟုတ်ပဲနဲ့ body language ဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုး positive ဖြစ်တဲ့အရာလေးတွေနဲ့ပဲဖြစ်ဖြစ်ရန်ဖြစ်တဲ့ negative အမှုအရာလေးတွေနဲ့ပဲဖြစ်ဖြစ်သူတို့ကတွေ့ပြီးတော့မှအခြေအနေတစ်ခုကိုမှတ်မိလေးရှိရယ်အဲ့အရာကြောင့်မလို့အရင်ရန်ဖြစ်တဲ့ဆိုလို့ရှိရင်တော့ချက်ချင်းခဏခွဲထားမှာဖြစ်ပြီးတော့မှခုနလိုပူးကပ်နေရဲဆိုလို့ရှိရင်တော့ bonding session ကို30မိနစ်ကနေ35မိနစ်35မိနစ်ကနေမိနစ်20ပေါ့နော်သူတို့အစီအပြေတလောက်လေးထားပေးပါ ဒါပေမဲ့ပထမတပတ်မှာတော့ပုံမှန်မိနစ်20ရာနေမိနစ်30ထက်တော့ပို့ပြီးတော့မှမထားစီရှင်ဘူးအကယ်၍ကလေးတွေအရအင်ပြီလို့ကိုယ့်အနေနဲ့ဆက်ပြီးတော့မှဘောင်နင်းဆက်ရှင်ကိုပေါ့နော်တနေ့မှာ3ခါလောက်လုပ်မယ် အမင်းနဲ့အစမင်းနဲ့အစစီပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လည်းအဆင်ပြေပါတယ်အဒီကားကရှင်လေးဒီတောင်နဲ့ဒီတောင် behavior ကမတူတဲ့အတွက်ကြောင့်မလို့ကိုယ့်ကလေးဘလိုချင်နေရှိလဲတိုးတက်မှုရှိလားပေါ်မှာမူတည်ပြီးတော့ကိုယ့်အနေနဲ့သုံးသက်သွားမှာဖြစ်ပါတယ်ဆိုတော့ဒီ step 1မှာပုံမှန် neutral space မှာ bond lotter နဲ့ stress bonding ကိုတစ်ရက်တစ်လဲစီလုပ်သွားလဲရပါတယ်ဒါမှမဟုတ်လို့ရှိရင်တစ်ရက်ထဲမှာပဲနှစ်ခွစလုံးလုပ်မယ်ဆိုလို့ရှိရင်လည်းရပါတယ်အဒီကားက step 1ကိုအနည်းဆုံးနှစ်ပတ်လောက်အချိန်ယူပေးပါ အဲ့ဒီအချိန်အတွင်းမှာပိုပြီးတော့မှရင်နီးလာတယ်ရင်မဖြစ်တော့ဘူးကိုယ်အနေနဲ့ထေချာရဲဆိုမှ step 2ကိုသွားပါ step 1ရဲ့အရေးကြီးဆုံးကတော့အချိန်တိတ်မကြာစီဖို့ရယ်နေ့တိုင်းပြေးတွေးဖို့ရယ်ဖြစ်ပါတယ်ဒီ step 1အတွင်းမှာနှကောင်လုံးကကြိုက်တာနည်းတယ်ဒီကောင်နဲ့ဒီကောင်ရင်နီးလာရဲ့လို့သုံးသတ်ရအောင်เนาะ15မိနစ်ကနေမိနစ်30အထိတိုးလို့ရပါတယ်ပြေးရောသူတို့နေရာနဲ့သူတို့ပြန်ထားပြေးပါ ၃ရက်ဆက်တိုက်လာအောင်းမြင်နေဆိုလို့ရှိရင်တော့ step 2ကိုသွားလို့ရပါပြီ step 1အတွင်းမှာ bone လောက်ထားရဲအချိန်ပြီးလို့တကောင်နဲ့တကောင်သူတို့နေရာတွေကိုပြန်ထားလို့ရှိရင်တော့နေရာနှစ်ခုကိုဒေဘေလောက်ခြာထားပြီလို့ရပါတယ်အဲ့လိုလှုပ်ပြီးချင်းကတကောင်နဲ့တကောင်မြင်နေရပြီးအနံ့နေရချင်းကြောင့်ပိုပြီးတော့မှရင်းနှီးစေပါတယ်နောက်တစ်ခုလှုပ်လို့ရတာကတော့သူတို့အထဲမှာရှိတဲ့ litter tree လေးကိုလဲပေးတာပြီးွားလို့ရှိရင်သူတို့နဲ့အတူထားထားတဲ့အယုပ်ကလေးကိုလဲပေးခြင်းအပြင်သူတို့ရဲ့အနံ့လေး ကိုဖလှယ်ပြီလို့လဲရပါတယ်ဒုတိယ step 2မှာတော့သူတို့နှစ်កောင်စလုံးကိုအတူထားမဲ့နေရာမှာစပြီးတော့မှထဲကြီးလို့ရပါ ಬಿ နေရာကိုတော့အရင်ဂျယ်လို့မရသေးပါဘူးခုနက step 1လိုပဲ distraction နေဖြစ်တဲ့ဒီအယုတ်တို့ကစားစီရို့ဖယ်ထားပေးပါ jersey အောက်ကနေလွတ်လို့လည်းမရသေးပါဘူး။ဘာဖြစ်လို့လဲဆိုတော့ပြန်ပြီးတော့မှရံဖြစ်တတ်တယ်လို့ပဲဖြစ်ပါတယ်။အခုအတူတူ <th> းပြီးဆိုတော့ step 1တော့ပဲကိုလိုအပ်တဲ့ lattice tower spray ဘူးလေးဒီဆောင်ထားပါ။ရံဖြစ်ရင်ဂျားကနေ lattice လေးနဲ့ကာပေးပါပြီးရင်ပြန်လွတ်ထားပေးပြီးမနှောက်ရက်ပဲစောင့်ကြည့်ပါ။ နောက်တစ်ခါကျရင်ပြင်စပရေးတစ်ပြားမှဒီစတက်မှာတော့တကောင်နဲ့တကောင်ပိုရင်းနီးစေချင်တယ်ဆိုလို့ရှိရင် positive behavior တွေ၄ဖြစ်တဲ့အရာလေးတွေနဲ့စပြီးတော့မိတ်ဆက်ပြီးလို့ရပါပြီ။ဥပမာတကောင်နဲ့တကောင်ခေါင်းပေါ်မှာငပျော်သည်တို့သူတို့ကြိုက်တဲ့အသီးနံလေးတုတ်ထားတာလို့ပေါ့နော်။အဲ့လိုတုတ်ထားတဲ့အခါမှာတကောင်တကောင်ရက်ပြီးတဲ့အခါမှာအဲ့ဒါကိုသူတို့ကကောင်းတဲ့အမှုအရာ positive behavior လေးတွေနဲ့ဆက်ဆက်ပြီးတော့မှမှတ်မိရအတွက်ကြောင့်မျိုးပဲဖြစ်တဲ့။ အကယ်၍အရင်ယံပြန်ပြင်ဖြစ်တယ်ဆိုလို့ရှင်တော့ step 1ကနေပြန်စာလာမှာဖြစ်ပါတယ်ကျမတို့ကတော့ stress bonding ပြီးွားတဲ့အခါမှာကလေးနှောက်ကတော်တော်လေးကိုအဆင်ပြေတယ်ဆိုတော့တချို့လူတွေက ချက်ချင်း stress bonding ကိုစတာလည်းရှိတယ်လို့တချို့တွေကကြတော့ဒီလို pre bonding session ပေါ့เนาะခုနကဒီလိုမျိုးလောင်းအိမ်ကိုတပေးထားထားပြီးွားလို့ရှင်တပန်းနေပြီးကြွားကြတော့မှအတူတူထားပြီးွားကြတော့မှ stress bonding သွားအဲ့လိုမျိုး step by step သွားတာလည်းရှိပါသေးတယ်အဓိကကကိုယ်ကလေး ਨੇ ဘယ်လိုမျိုး workout ဖြစ်တယ်လဲဆိုတဲ့အပေါ်မှာ mood ดีပြီးတော့လှုပ်သွားမှဖြစ်တယ် နောက်တစ်ခုကစပြီးတော့မှရံဖြစ်တာ ਨੇ သူတို့ကြိုက်တဲ့အရွက်လေးတွေကိုဂျားထဲကနေပြစ်ပေးပြီးတော့အသာအတူတူစားခိုင်းတာကလည်း positive behavior ဖြစ်တဲ့ရုံလေးတွေကအသာစားရတာကြိုက်တဲ့သဘောလေးဖြစ်တဲ့အတော့အတူတူစားခြင်းကလည်းအကောင်းလို့သူတို့မြင်ပြီးတော့မှအတူတူမျှဝေခြင်းကနေသူတို့အတွက် positive memory memory လေးတွေကိုမှတ်မိစေလို့ပဲဖြစ်တဲ့ ဒီ step 2မှာလည်းနှစ်ပတ်လောက်ထားပြီးအောင်မြင်ပြီဆိုလို့ရှိရင်တော့နေရာကိုတဖြည်းဖြည်းချင်းစားချဲ့လို့ရပါပြီ။ပြီးရင်တော့တို့ရဲ့ play ban တစ်ခုလုံးပေးထားပဲဖြစ်ဖြစ် free roaming လောက်တာပဲဖြစ်ဖြစ်စားလို့ရပါပြီ။အကယ်၍ free roaming လုပ်မယ်ဆိုလို့ရှိရင်လည်းခုနကလိုတစ်စင်စီတစ်စင်သွားအောင်မှာဖြစ်ပါတယ်။အဓိကနေရာအကျဲအကျဲရနေပြီးတော့တဖြည်းဖြည်းချဲ့သွားအောင်မှာပါနော်။ဥပမာ play ban ကနေနှစ်ပတ်ပြီးသွားကြတော့မှအခန်းရဲ့တစ်ဝက်အဲ့ရကနေတခန်းလုံးပြီးသွားကြတော့မှတအိမ်တအိမ်လုံးကိုတခန်းချင်းစီချဲ့သွားပါပေါ့နော်။ ပေါင်းလောက်တာကယုံလေးတွေအတွက်ក៏လူအတွက်ក៏ stress ဖြစ်နေတဲ့အတွက်အဓိကကိုယ့်အနေနဲ့စိတ်ရှည်ဖို့ မလိုဘုံနဲ့ step by step တွားဖို့ကအရင်ကိုအရေးကြီးပါတယ်။ဂျုံလေးတွေကကောင်းတဲ့အရာလေးတွေဖြစ်တဲ့ positive memory လေးတွေကိုမှတ်ထားသလို negative memory လေးဖြစ်တဲ့ယံဖြစ်တာကိုလည်းမှတ်မိရတဲ့အတွက်ကြောင့်မလို့ကို့အနေနဲ့ step တစ်ခုမအောင်မြင်ပဲနောက်တစ်ခုတွားလို့အရန်ရန်ဖြစ်တဲ့ဆိုလို့ရှိရင်ဘောင်းလုပ်တဲ့အခါမှာအခက်ခဲဖြစ်မှာဆိုလို့ပဲဖြစ်တယ်။ဂျုံတစ်ကောင်နဲ့တစ်ကောင်ခုနပြောသလိုအလေးအထနဲ့အမှုအကျင့်လေးတွေကမတူတဲ့အတွက်ကြောင့်မလို့မျိုးတူသည်ဖြစ်စေမမျိုးတူသည်ဖြစ်စေဘောင်းလုပ်တဲ့အခါမှာအနေအဆုံနှစ်ပတ်ဒါမှမဟုတ်တစ်လက် လားောက်ကနေတချို့အရန်ခတ်တယ်ဆိုလို့ရှင်တော့6လောက်လောက်ထိကြာရလဲတွေးနိုင်ပါတယ်ဖျိုးနာနဲ့ဝေလိုလုံးကတော့ပထမ step မှာခလည်းကတလွဲလို့ပြီးတော့ဒုတိယ step ကိုအမြန်ကူးတဲ့ခါမှာနှစ်ပတ်လောက်ကြာရမှာနေတလားလားစောင့်နိုင်ရတယ်အဲ့အတွက်ကြောင့်မလို့ step by step သွားဖို့ကအရန်အရေးကြီးတာကိုကျွန်မအနေနဲ့အလေးထားပြီးပြောချင်ဖြစ်တယ်နောက်ဆုံးနေနေတကောင်ပဲတင်းပြီးဒါမှမဟုတ်မတင်းရတည်ရဲ့ရုံငကောင်ကိုရဘောင်းလို့လို့ရလာဆိုလို့ရှင်ရောမရလို့ပဲဖြေပြရစီ ဘာဖြစ်လဲဆိုတော့သူတို့နှစ်ကောင်ကခနာတော့အဆင်ပြေပြေမယ်တတက်လုံးရံမှဖြစ်ပဲအတူထားရတော့မရှိပါဘူး။ဘာဖြစ်လဲဆိုတော့ဂျုံလေးတွေကတစ်လတစ်ခါဟီစိုက်ကလလာတက်လို့ပဲဖြစ်တယ်။ဂျုံလေးတွေကဆိုရှယ်ကြတဲ့သတော်ဝါလေးတွေဖြစ်တဲ့အတွက်တကောင်နဲ့တကောင်ရင်းရင်းနှီးနှီးနဲ့ပျော့ပျော်ရွှင်ရွှင်တတက်လုံးအတူနေစေချင်တယ်ဆိုလို့ရှိရင်တော့သင်မေးပြီးဘောနုတ်တာကတော့အကောင်းဆုံးဖြစ်တဲ့ဆိုတာပြောရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးတက်ပြစီအားလုံးပဲအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။